မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာ VPN Knowledge ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ရပါတယ်ခင်ဗျာအဲကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ဒါလေးပဲဖြစ်ပါတယ်ခင်ဗျာဒါ Pure Pressure Pump အကြောင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ခင်ဗျာအဲ Pure Pressure Pump မကောင်းရင်ကားမှာဘယ်လိုလက္ခဏာတွေပြမလဲဆိုတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဆွေးနွေးမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့မှာတော့ကျွန်တော်တို့ဒီ BFN Car Service ကို Crown 2001ကားလေးပေါ့နော်ကျွန်တော်တို့စီကိုလာပြီးတော့มาပြတယ်အဲလာပြတဲ့အချိန်မှာအဲ့ဒီကားကဘာလက္ခဏာတွေပြလို့ဆိုတော့လီဘာနင်းလို့ရှိရင်မစွဲဘူးနံပါတ်1လီဘာနင်းမစွဲဘူးနံပါတ်2ကရောတော့အစွဲယုံကြတယ်နံပါတ်3ကရောတော့ကျွန်တော်တို့ဒီဖြူရတန်ထဲမှာရှိရဲဆော့ဆော့ကျွန်တော်ပြလိုက်တဲ့အဲဖြူရ Punch ကရောတော့အတန်ရမ်းစူတယ်အဲ့ဒါနဲ့ကျွန်တော်တို့ဒီလိုအပ်တဲ့အချက်လက်လေးကျွန်တော်တို့စစ်ဆေးလိုက်တဲ့အခါမှာအဲကျွန်တော်တို့ဟိုအဲ့ဒီအကြောင်းလေးကိုကျွန်တော်ကဟိုကျွန်တော်ရဲ့မိတ်ဆွေတွေကိုလည်းမတိသေးတဲ့သူတွေတည့်ရဲ့သူတွေကတော့ပြဿနာမရှိဘူးပေါ့နော်အဲမတိတဲ့မိတ်ဆွေတွေကိုကျွန်တော်မျှဝေပေးရင်ကောင်းမယ်ဆိုပြီးတော့မှကျွန်တော်အဲ့ဒါလေး idea ရလို့ကျွန်တော်လာပြီးတော့မှမျှဝေပေးခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့စစ်လိုက်တဲ့အခါမှာသူကကျွန်တော်တို့ဒီပထမဆုံးဒီခဏနေတော့ကျွန်တော်စမ်းပြပေးမယ်ပေါ့နော်အဲဒီ pure pressure punch ကသူ့ရဲ့ punch ကအဲကျွန်တော်တို့ဒီအများသောအားဖြင့်ကားအများစုမှာပေါ့ဟော30ကနေပြီးတော့မှ80 pressure gauge ပေါ့နော်အဲအဲ့ဒီဝင်းကျင်ကြားမှာရှိရတယ်ပေါ့နော်ကျွန်တော်တို့စမ်းတက်တဲ့အခါမှာအဲသူ့ကိုစမ်းရင်လည်းဘာမှဟို true true မလိုပါဘူးကျွန်တော်တို့ဒီအဲပိုက်လေးတစ်ချောင်းနဲ့တက်မယ်ပြီးရင် pressure gauge တက်မယ်တွဲဖို့ battery ကိုတစ်လုံးလိုမယ်အဲဒီမှာ socket လေးမှာအဲ socket လေးမှာ join လိုက်ရုံပဲကျန်လိုက်ပြီဆိုတော့လည်းသူ့ရဲ့ pressure ကိုကျွန်တော်တို့စမ်းလို့ရတယ်။အဲဒီ PC ကတော့ကျွန်တော်တို့မကောင်းတော့ဘူး။အဲဒီ PC ကကျွန်တော်တို့မကောင်းတော့ဘူး pressure gauge မတက်တော့ဘူးပေါ့နော်။အဲသူက30နဲ့80 pressure ရှိရမှာ哦။ motor ကတော့ကစားတယ်ဒါပေမဲ့30နဲ့40ကြားပဲရှိတော့တယ်။ pressure ကျတော့တာပေါ့နော်။ပြီးလို့ရှိရင်ဒါကရောတော့ဟောလက်ဟောင်းလေးပေါ့နော်။ဟောအတွင်းထဲမှာကြည့်ကြည့်လိုက်ပါနော်။အတွင်းထဲမှာကျွန်တော်တို့ဒီအတွင်းထဲမှာဒီစကားလိုမျိုးဖစ်တာအဝါလေးတွေပါတယ်ဗျအဲ့ကောင်ကဘယ်လိုဖြစ်နေလို့ဆိုတော့အတွင်းထဲမှာဒီစီနဲ့ပွပြီးတော့မှဒီကျွန်တော်တို့အပေါက်ကိုလာပြီးတော့မှပိတ်ရယ်အဲဒါကကျွန်တော်တို့အစ်စ်ပေါ့နော်အဲဒီအစ်စ်မှာဆိုတစ်ချက်ကြည့်ကြည့်ဗျဟော sorry ပါမနော်ဒီဘက်ကပြရမယ်ဒီမှာဆိုကြည့်ကြည့်လိုက်ဗျအမြင်နေရလားမသိဘူးဗျအဲသူဆိုရင်လုံးဝမပိတ်ဘူးဗျဒါအစ်စ်ဗျနော်အဲကျွန်တော်တို့အကြတော့ဒီအဲ့ဒီရဲ့ဟို pressure pure pressure မကောင်းဘူးဆိုရင်ကျွန်တော်စောစောပြောလိုက်တဲ့လက္ခဏာတွေခံစားရတယ်ပြီးရင်ကျွန်တော်အခုအစ်စ်ကိုလည်းကျွန်တော် pure pressure gauge ကိုကျွန်တော်စမ်းပြပေးမယ်เนาะစမ်းပြပေးမယ်ဆိုတော့ကျွန်တော်တို့ပထမကျွန်တော်တို့ဓာတ်စီတော့လိုမယ်ဗျာเนาะမြင်လားမသိတော့ဒီမှာ pressure ဘောเนาะကျွန်တော်ဒီမှာ join ထားတယ်ဒါ12 volt battery နဲ့join ထားတာပေါ့လीเนาะ12 volt battery နဲ့ join ထားတယ်အဲ့ဆိုရင်ကျွန်တော်အောက်ကနေပြီးတော့ C တော့လိုအပ်တယ်ဗျာเนาะကျွန်တော်တို့ဒီကောင်ကို C ထဲမှာထည့်ထားပြီးတော့မှသူ့ရဲ့ pressure ကိုကျွန်တော်တို့ကကြည့်ရမှာဆိုတော့လीเนาะအဲ့ဒါဆိုရင် C ယူလိုက်အောင်မနော် C ယူလိုက်မယ်အဲ့ဆိုကျွန်တော်စမ်းကြည့်မယ်သူ့ရဲ့ pressure ဘယ်လောက်ရှိမလဲ ဘယ်လောက်တက်လို့သူ့ရဲ့ pressure ကကျွန်တော်တို့80ကျော်ရောက်တက်တယ်ဗျာ80ကျော်ရောက်တက်တယ်အဲဒီခါမှာလဲအဲကျွန်တော်တို့စမ်းလိုက်တဲ့ခါမှာခဏလောက်လေးရက်ထားလိုက်ဗျာခဏလောက်လေးရက်ပြီးသူ့ရဲ့pressure ပြန်ကျသွားလာပေါ့လေလက်တန်လေးကအောက်ကိုပြန်ဆင်းသွားလာဟိုနည်းနည်းလေးကျလို့မှမဆင်းဘူးဆိုရင်ဒီကောင်ကောင်းနေဗျာကျွန်တော်စစောကလက်ဟောင်းမှာရောတော့သူ့ရဲ့ pressure ကအဲ40ဝန်းကျင်အထိပဲတက်တယ်ဒီကောင်80ကျော်တက်တယ်နော်အဲကျွန်တော်ရဲ့မိတ်ဆွေတွေလည်းဒါဒီစမ်းတဲ့နည်းလေးရရောအရင်ကြီးလည်းဟိုအခက်အခဲမရှိဘူးဟိုကိုယ်စီမှာပစ္စည်းရှိရင်လွယ်တကူစမ်းတက်လို့ရတယ်ဗျာ
အာကျွန်တော်ဒီနေ့မျှဝေပေးတဲ့အကြောင်းအရာလေးကဒီ pressure pants นี่မကောင်းဘူးဆိုရင်ဘယ်လိုလက္ခဏာပြမလဲသူကကျွန်တော်စစောအချင်းချင်းပြန်ရှုပ်လိုက်ရင်အဆွဲယုံကြမယ်အဲကျွန်တော်တို့ဒီ pants စုမယ်အဲနောက်တစ်ခုကရောက်တော့ကျွန်တော်တို့အဲလီဘာနင်းလို့ရှိရင် width လိုမျိုးပေါ့လေအဲလီဘာလိုတလို့မလိုက်ဘူးပေါ့လေအဲ့ဒီလက္ခဏာတွေခံစားရတယ်ဗျအဲမိတ်ဆွေတို့အနေနဲ့အဲကိုယ့်ရဲ့ကားကျွန်တော်ပြောတဲ့လက္ခဏာလေးတွေရှိနေပြီဆိုလို့ရှိရင်ပေါ့လေနီးစက်ရ service team မှာအဲ့လိုစစ်ဆေးတင်ပါတယ်ခင်ဗျာကျွန်တော်ဇုံမျိုးပါခင်ဗျာ BFBN car knowledge ရဲ့တည်ထောင်သူတယောက်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ